โอเคอารมณ์ไม่เหมือนกันบ่ครับเนี่ยทีนี้มาบ่เนาะไม่สิรอดีไวเบอร์เนี่ยปะทะบีบ่ฮู้ทุกดาพี่อ่ะจังนี้เราก็พี่แล้วเปลี่ยนไปแล้วขึ้นมาเลยทีอะคู่จังเปลี่ยนแม่ไวเดอร์ไวเบอร์จังก็รอดีปาราสกาบ่เนาะปาราสกานี่โหไอ้ตะชั่วส่วนจ้ะแล้วจุดที่โมบายจอยดีโฟนเดไวซ์กูก็ดีอังกฤษโหลผิดทําเลยส่วนจ้ะแล้วดีอังกฤษก็ไปปอนน่ะเนี่ยบ่เนาะแต่จังเราดีอังกฤษดีมาจุดที่น้ําไม่ได้ยังชื่อเองส่วนจุดที่มีมาสั่นจ้องๆลงเลยอ่ะดาไม่หุเลยจุดที่ตะชาแลงเกวจดีไทยดิไทยภาษาสกานี่ย่าเองส่วนจุดที่ไทยภาษาสกานี่แล้วเปลี่ยนรู้ย่าบ่เนาะอะคู่ดีมาเราไม่เสียวลาไปแล้วเปลี่ยนไปแล้วมั้ยခုကျွန်တော်ပြောင်းထားတာဒီထိုင်းပေါ့နော်ထိုင်းစိန်ကြတော့ဒါလေးကြတော့ဒီလိုမျိုးတော့ပုံမှန်ပဲအဲတခြားကြည့်ကြည့်လိုက်မယ်ပေါ့နော်ဒီအောက်မှာစိန်ကြတော့ဒီမှာပေါ့နော်အောက်မှာစိန်ကြတော့ option လေးလက်ဒီမှာဖုန်းခေါ်တာကြောင့်လည်းဒီအဲဟောပေါ့နော်ဒီထိုင်းလိုပဲသူရေးထားပေါ့နော်အဲအခုချိန်မှာကျွန်တော်ဒီထိုင်း setting ထဲဝင်လိုက်ပြီမယ်လေဒီမှာပေါ့နော်အဲဒါဒီအားလုံးကြတော့ထိုင်းပါလာစကားအကုန်ကြောင်းလိုက်ပါတော့ဒါထိုင်းပါလာစကားတက်တဲ့သူကပို့တော့ဒီအဲတုံးချင်နဲ့တုံးလို့ရတယ်ဒါပေမဲ့ဒီပါလာစကားဒီအင်္ဂလိပ်ဒီထိုင်းဒီတို့ဒါမှမဟုတ်တို့ဒီတို့နားမလဲဒီတို့အဖို့စိန်ကြတော့ကျွန်ဒီငါဘယ်လိုလုပ်မလဲပေါ့နော်အခုဒီမှာဆိုမိတ်ဆွေတို့ပြောတာမျိုးကျွန်တော်ဝိုင်းပြထားတယ်ဒီမှာနော်ဒါထိုင်းလို့ရေးထားဆိုကျွန်တော်ရဲ့ထိုင်းစကားတော့မဖတ်တတ်ဘူးဒါပေမဲ့ကျွန်ဒီနမူနာကျွန်တော်မိတ်ဆွေတို့လာပြီးတော့ချိန်ပြပေးရပါအခုကျွန်တော်မိတ်ဆွေတို့လာပြီးတော့ဒီမြန်မာပါလာဖြစ်အောင်ကျွန်တော်လာပြီးတော့ချိန်ပြပေးရမယ်မြန်မာ့မှာเนาะမြန်မာ Unicode လို့ကျွန်တော်ချိန်ပြပေးလိုက်မယ်အခုဒီမှာမနော်ကျွန်တော်ဝိုင်းပြထားပေးထားရုံမိတ်ဆွေတို့အကြည့်ပြเนาะအဲဒီ Channel တစ်ချက်နိုင်ပြီးလိုက်ပါဟုတ်ကဲ့ဒီထက်နိုင်ပြီးတော့ပြီဆိုတာနဲ့ဗောနော်ကျော်ဒီအောက်ဆုံးမှာဗောနော်အောက်ဆုံးမှာရှိရဒီတို့ကစာကြောင်းအရပြောရင်ကျွန်တော်1 2 3 4 5 6 9 8ရဗောနော်9ကြောင်းမြောက်ဖြစ်တဲ့ဒီအောက်ဆုံးတစ်ဒါလေးကိုပဲတစ်ချက်နိုင်ပြီးလိုက်ပါဟုတ်ကဲ့ပြီးသားရင်ဆိုရင်ဒီအပေါ်ဆုံးမှာပို့ရှိရပါတော့ဒါဆိုရင်ကျတော့ကျွန်တော်ဒီဘာမှမဖတ်တတ်ဘူးဒါကြောင့်ကျွန်တော်ပါလာစကားချိန်မယ်အပေါ်မှာဆုံးမှာတော့ဒီ pass ဆိုတာဒီပါတာစကားပါနော် pass ဆိုတာဒါလေးရှိရကျွန်တော်ဝိုင်းပြထားတယ်ဒါလေးတစ်ချက်နှိပ်ပြီးလိုက်ပါဟုတ်ကဲ့ဒီညမှာမိတ်ဆွေတို့ကကြဥမာမိတ်ဆိုဒီဖုန်းပါနော်ကိုညမှာဆိုရင်မှကျွန်တော်အခုမှ Unicode တွေလည်းရှိရ SOG တွေလည်းရှိတာဖြစ်ရတော့မိတ်ဆွေတို့ရဲ့ဒီပါပါနော်အဲဖုန်းမှာကျွန်တော်မိတ်ဆွေဒီဖုန်းဆော့ဂျီဒီဖုန်းပဲတုံးနေဆိုရင်ကျွန်တော်ဆော့ဂျီမြန်မာကိုပဲယူပြလိုက်ပါနော်ဒီကမ္ဘာမိတ်ဆွေတို့ကျတော့ဒီ Unicode တုံးနေဆိုရင်မြန်မာ Unicode လေးကိုပဲယူပြလိုက်ပါအခုကျွန်တော်မြန်မာ Unicode လေးကျွန်တော်တစ်ချက်ယူလိုက်မယ်ယူပြီးလိုက်ဆိုရင်မပြီးဘူးပါနော်ဒီညာဘက်ဘောတောက်နားလေးမှာပေါ့နော်အမန်ချစ်လေးပြန်ပြီးတော့နှိပ်ပြရပါမယ်ဟုတ်ပြီကျွန်တော်အမန်ချစ်လေးတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်မြန်မာစကားပြောင်းသွားပြီပေါ့နော်ဒါခုနကဒါဒီ Times ဘာသာစကားပြန်နေရရည်ဒီမရှိတော့ပေါ့နော်ဒီလိုမျိုးဆိုရင်အကောင့်ကိုကြီးကဒီဝိချက်တွေကအစကျွန်းဒီအကောင်ပြန်ဖတ်လို့ရပြန်ပေါ့နော်အာဒီလိုနီးတောင်းချင်အပြင်မိတ်ဆွေတို့ပေါ့နော်ဒါအစင်ပြေစေဖို့တော့ဒီ wifi မှာဒီ setting လေးတွေနေပါပါလေးဖတ်တတ်အောင်ပေါ့နော်ကျော်ဒီလောက်လို့ရပါတယ်ဒါဒီဗီဒီယိုနဲ့ပတ်သက်ပြီးမိတ်ဆွေတို့မရှင်းတာလေးရှင်းရင်ပြီးခင်းတဲ့ဒီမှာ YouTube channel comment မှာလာပြီးတော့မေးမြန်းနိုင်ပါတယ်ဆော်မင်းဒီပညာအကြောင်းအရာများကို channel ကနေဒီနေ့တပုတ်နဲ့တင်ဆက်ပြီးတဲ့ပို့ channel ကိုလည်း subscribe ပြီးဒါဖို့အထူးပဲမိတ္တရက်ခံချင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိတော်နေ့ရက်လေးဖြစ်ပါစေဗျာ